အားလုံးပဲမင်္ဂလာပါဘုံညမာ channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်လူကြီးမေဟာဘလုံးပွဲတွေကိုနှစ်ချိတ်စွာအားပေးတတ်တဲ့သူတစ်ယောက်ဖြစ်မယ်ဆိုရင်ဘလုံးပွဲတစ်ပွဲရဲ့ရင်ခုန်ပွဲအပိုင်းစတွေဖြစ်တဲ့ free kick twin goal တွေကိုခန်းစားဖို့မှအသေးချာပဲဖြစ်ပါတယ်ဝိဝိုက်ပြီးတော့ပဲဖြစ်ဖြစ်ဂိုးပေါက်ထဲကိုအရှိန်ဟုန်ပြင်းပြင်းနဲ့ပဲဖြစ်ဖြစ်ဝင်သွားတဲ့ဘလုံးတစ်လုံးရဲ့နောက်ကိုလူကြီးမေရဲ့ရင်ခုန်တန်တဲ့အတူလိုက်ပါစီမျောပူးကြမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့သူမတူအောင် free kick ကျွမ်းကျင်ခဲ့ကြပြီးတော့တမိုင်းတစ်လျှောက်မှာ free kick ကနေတိုက်ရိုက်ကိုအများဆုံးတွင်းယူခဲ့ကြတဲ့ကစားသမားတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အစီအစဉ်လေးစလိုက်ကြရအောင်ပါဘောလုံးဝဲတွေကို online ကနေ smartphone နဲ့ရှင်းနဲ့ style ကြကြလောင်းနေပါလားတက္ကပလုံးမှာရှိသမျှဘောလုံးဝဲမျိုးစုံနဲ့ကာစီနိုပွဲတွေကိုတိုက်ရိုက်လိုက်ပစားခြင်းလို့စိတ်ချရတဲ့ agent ကိုလိုက်ရှာနေပါလားညမထော်ဖက်ဆက်ဘက်နဲ့မိတ်ဆက်ပေးပါသည်24နာရီလုံးပိတ်ရမရှိတွန့်ကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းဝေထုံဝန်ဆောင်မှုတွေကိုအကြိမ်အကန့်အသတ်ရှိဆောင်ရွက်ပေးနေပါတယ်ဒါကြောင့်မြန်မာ Travel 7 Facebook page ကို like and share လုပ်ထားပြီးလူကြီးမင်းတို့သိလို့တမျှကိုဖုန်းခေါ်ဆိုနိုင်သလို Viber ကနေတစ်ဆင့်လဲစုံစမ်းမေးမြန်းနိုင်ပါပြီ။နံပါတ်10 Marcelinho Carioca လက်ရှိအချိန်မှာအသက်49နှစ်အရွယ်ရှိပြီဖြစ်တဲ့ဘရာဇီးလယ်ပေးစင်ဟောင်း Marcelinho Carioca ဟာ Corinthians အသင်းရဲ့ကစားသမားဟောင်းတစ်ယောက်ဖြစ်ပြီးတော့နိုင်ငံအသင်းနဲ့တူကြော်ကြားခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ကိုရီးယားအသင်းအတွက်ပွဲပေါင်း420ပါဝင်ကစားပေးခဲ့တဲ့မာဆယ်လင်ဟိုဟာစူပလာအောင်မြင်မှုပေါင်းများစွာကိုလည်းတင်ပိုင်နိုင်ခဲ့ပါတယ်။မာဆယ်လင်ဟိုဟာမကြာခဏဆိုသလိုဖရီကစ်တွေကနေတိုက်ရိုက်ဂိုးသွင်းယူမှုတွေကိုပြုလုပ်နိုင်သူတစ်ယောက်ဖြစ်လို့တမန်တော်ခြေထောက်ပိုင်ရှင်ဆိုပြီးတော့တင်စားခံခဲ့ရပါတယ်။ဒီလိုမျိုးတင်စားခံရတဲ့မာဆယ်လင်ဟိုဟာဖရီကစ်ကနေ59ဂိုးအထိသွင်းယူပြနိုင်ခဲ့ပြီးတော့ဒီစီးရင်ရဲ့အဆင့်တစ်ဆင့်နေရာမှာရပ်တည်နေပါတယ်။နံပါတ်6ရိုဂရီယိုစီနီဘရာဇီးသင်းရဲ့ကနဝင်ဂိုးသမားကြီးဂရိုစီယိုစီနီဟာဘလုံးသမိုင်းတစ်လျှောက်ဂိုးအများဆုံးတွင်းယူထားနိုင်တဲ့ဂိုးသမားတစ်ယောက်ပဲဖြစ်ပါတယ်။ဘရာဇီးကလပ်ဆာအိုပေါ်လိုအသင်းမှာကစားခဲ့ပြီးတော့စုစုပေါင်းတွင်းဂိုး132ဂိုးတွင်းယူခဲ့ပြီးဖရီကစ်ကနေတဆင့်စုစုပေါင်း59ဂိုးအထိတွင်းယူထားနိုင်ခဲ့တာဖြစ်ပါတယ်။ယခုအချိန်ထိဘယ်ဂိုးသမားမှသူ့ရဲ့စံချိန်ကိုလိုက်မမီသေးတာလည်းဖြစ်ပါတယ်။မန်စီးတီးဂိုးသမားအီဒါဆင်ကရိုဂရီယိုဟာကျွန်တော်အားကြခဲ့ရတဲ့ဂိုးသမားတအူပါသူကစားခဲ့ရတာတွေကိုကြည့်ပြီးသူ့လိုဂိုးသမားတယောက်ဖြစ်ချင်ခဲ့တာပါဆိုပြီးတော့ထုတ်ဖော်ပြောကြားခဲ့ပူပါတယ်နံပါတ်၈ရော်နယ်ကိုမန်လက်ရှိအချိန်မှာဘာစီလိုနာအသင်းရဲ့နီးပြဖြစ်သူနယ်သာလန်နိုင်ငံသားရော်နယ်ကိုမန်ကတော့ကစားသမားဘဝမှာဖရီကစ်ကနေတဆင့်ဂိုးပေါင်း60တိတိသွင်းယူထားနိုင်ခဲ့တဲ့သူဖြစ်ပါတယ်ကစားသမားဘဝကလေးကဘာစီလိုနာအသင်းမှာကစားခဲ့ဘူးသူတယောက်ဖြစ်ပြီးအသင်းအတွက်ပထမဦးဆုံးဥရောပချန်ပီယံဖြစ်စေမဲ့သွင်းဂိုးကိုဝင်းဘလီကွင်းကြီးထဲမှာသွင်းယူထားနိုင်ခဲ့တာကသူ့ဘဝရဲ့အမတ်ရဆုံးဖြစ်ရတစ်ခုလို့သိရပါတယ်နောက်ခံလူတယောက်ဖြစ်ကစားခဲ့ပေမဲ့ဖရီကစ်ကိုကျွမ်းကျင်စွာကန်နိုင်ခဲ့တဲ့ကစားသမားတယောက်လည်းဖြစ်ပါတယ်နံပါတ်9ဇီကိုဖရီကစ်ကိုအများဆုံးတွင်းထားတဲ့ကစားသမားရှင်းရဲမှာနောက်ထပ်ပါဝင်လာတဲ့သူကတော့ဘရာဇီးကွင်းလယ်တိုက်စစ်ကစားသမားဇီကိုပဲဖြစ်ပါတယ်။အလိန်အခေါက်ကျွမ်းကျင်ပြီးဖရီကစ်ကန်တဲ့နေရာမှာထူးချွန်တဲ့ဇီကိုကိုဘရာဇီးရဲ့လူဖြူပီလီဆိုပြီးတော့နာမည်ပြောင်းပေးခဲ့ကြပါတယ်။ဘရာဇီးကလပ်ဆယ်လီကာကိုအသင်းရဲ့အဓိကကစားသမားဖြစ်ပြီးကစားသမားဘဝတစ်လျှောက်လုံးဖရီကစ်ဂိုးပေါင်း62ဂိုးတင်းယူထားနိုင်ခဲ့ခြင်းကနံပါတ်9နေရာမှာရပ်တည်နေနိုင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်6ဒီယေဂိုမာရာဒိုနာမာရာဒိုနာဆိုတဲ့နာမည်ကိုကြားလိုက်တာနဲ့ Hand of God လို့နာမည်တွင်ပြီး Dribbling Skill ကျွမ်းကျင်တဲ့အာဂျင်တီးနားနိုင်ငံနဲ့ Napoli အသင်းတို့ရဲ့ကနဝင်ကစားသမားကြီးတယောက်ဆိုတာလူချင်းမင်းတို့အားလုံးယဉ်သိပြီးသားပဲဖြစ်ပါတယ်။ဘယ်သံမော်ချရာပိုင်ရှင်မာရာဒိုနာဟာအလိန်အခေါက်တွေဘောလုံးဖန်တီးပေးမှုတွေအပြင် Free Kick ကန်သွင်းရမှာလဲထူးချွန်ခဲ့ပြီးတော့ကစားခဲ့တဲ့တက်တန်းတစ်လျှောက်မှာ Free Kick ဂိုးပေါင်း62ဂိုးသွင်းယူထားနိုင်ခဲ့ပါတယ်။နံပါတ်5 David Beckhamအင်္ဂလန်ဘောလုံးလောကရဲ့မှတ်ချက်တင်ခံခဲ့ရသူကစားသမားတယောက်ဖြစ်ပြီးတော့မန်ယူအသင်းနဲ့ရီယယ်မက်ဒရစ်အသင်းတို့ရဲ့ကနဝင်ကစားသမားတယောက်လည်းဖြစ်ပါတယ်။ဘဲတောင်မန်တစ်လျှောက်မှာကစားခဲ့တဲ့ဘက်ကဟာသူ့ရဲ့နာမည်ကျော်အဝေးဘောပေးပို့မှုတွေအပြင်ဂိုးရဲ့အပေါ်ထောင်တစ်ဖက်ဖက်ထဲကိုဝိဝက်ကန်သွင်းယူနိုင်ခဲ့တဲ့ဖရီကစ်တွေကြောင့်နာမည်ကျော်ကြားခဲ့ပါတယ်။မန်ယူအသင်းလူငယ်အကယ်ဒမီရဲ့အကောင်းဆုံးထုတ်ကုန်တစ်ခုဖြစ်ခဲ့ပြီးသူ့ရဲ့ကစားသမားဘဝတစ်လျှောက်မှာဖရီကစ်ဂိုးပေါင်း65ဂိုးကိုသွင်းယူခဲ့ပါတယ်။နံပါတ်၄ရိုနယ်ဒီဟိုဘောလုံးနဲ့ပတ်သက်လာရင်တမိုင်းကြောင်ကောင်းလွန်လာတဲ့ဘရာဇီးနိုင်ငံရဲ့မျိုးဆက်တူတွေက20ရာစုရဲ့အကောင်းဆုံးကစားသမားတစ်ယောက်ပဲဖြစ်ပါတယ်။ရိုနယ်ဒင်းဟိုဟာဘာစီလိုနာအသင်းမှာမော်ဆီယာတဆူလိုတောက်ပခဲ့သူဖြစ်ပြီးတော့သူ့ရဲ့စပင်ရှေတွေနဲ့ရင်းရွယ်ကစားဟန်တွေဟာဘောလုံးပရိသတ်တွေရဲ့ရင်ထဲမှာဆွဲထင်နေကြလိမ့်မယ်လို့ထင်မြင်ပါတယ်။ရိုနယ်ဒင်းဟိုဟာဒီလိုလက်ဖျားခါလောက်တဲ့ဘောလုံးစကေးတွေအပြင်ဖရီကစ်ကိုလည်းပမိုင်နိုင်နိုင်ကန်သွင်းတတ်တဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ကစားသမားဘဝမှာဖရီကစ်ကနေတဆင့်ဂိုးပေါင်း66ဂိုးသွင်းယူခဲ့
ုင်ပြီးတမိုင်းတစ်လျှောက် free kick ကိုအများဆုံးကစားသမားဆင်းရဲနံပါတ်၄နေရာမှာရပ်တည်နေပါတယ်နံပါတ်၃ Victor Allegro Tagli Victor Allegro Tagli ဆိုတဲ့နာမည်ဟာဘောလုံးချစ်ပရိသတ်တွေအတွက်စိန်ကောင်းစိန်နေပါလိမ့်မယ်ဒါပေမဲ့အဆိုပါကစားသမားကြီးကတော့ Real Madrid Inter Milan အဆောက်ရှိတဲ့ဥရောပထိပ်တန်းအသင်းကြီးတွေရဲ့တရားဝင်ကမ်းလှမ်းမှုတွေကိုညှဉ်းဆန်ပြီးမိခင်အာဂျင်တီးနားကလပ် Genoa CY Escrima အသင်းမှာပဲကစားသမားဘဝကိုဖျက်ဆီးခဲ့ပါတယ်သူခေတ္တကဖြစ်တဲ့1950ခုနှစ်ဝင်းကျင်မှာနိုင်ငံရခြားကိုဘောလုံးထွက်ကစားတာကတိတ်ပြီးခင်မစားသေးခဲ့တာကြောင့်လည်းဖြစ်နိုင်ပါတယ်ပီလီနဲ့ခစ်ပြိုင်ဖြစ်တဲ့ Vida ဟာအာဂျင်တီးနားကနေဝင်ကစားသမားတစ်ယောက်ဖြစ်ပြီးတော့ကစားသမားဘဝတစ်လျှောက်သွင်းယူခဲ့တဲ့ Free Kick ဂိုးပေါင်းကတော့66ဂိုးအထိရှိခဲ့ပါတယ်နံပါတ်1ပီလီဖရီကစ်ကိုအများဆုံးတွင်းထားတဲ့စီးရင်မှာနံပါတ်1နေရာမှာရပ်တည်နေတာကတော့ဘရာဇီးနဲ့ဆန်တိုစ်အသင်းတို့ရဲ့ကနဝင်ကစားသမားကြီးပီလီပဲဖြစ်ပါတယ်ဘရာဇီးသားတွေရဲ့ထုံးစံအတိုင်းဘောလုံးကိုလှလှပပဆော့တက်ပြီးတော့ဂိုးသွင်းကောင်းတဲ့တိုက်စစ်မှုကြီးပီလီဟာကစားသမားဘဝမှာပွဲပေါင်း832ပွဲကစားခဲ့ပြီးတော့958ဂိုးအထိသွင်းယူထားနိုင်ခဲ့ပါတယ်တိုက်စစ်ကိုဦးဆောင်ကစားရမှာချွမ်းကျင်ယုံသားမကပဲနဲ့ဖရီကစ်ကန်သွင်းရမှာလည်းသူမတူအောင်ထူးချွန်သူတစ်ယောက်ဖြစ်ပါတယ်ပီလီဟာဘောလုံးသမားဘဝတစ်လျှောက်မှာဖရီကစ်ကနေဓာတ်ရိုက်ဂိုးပေါင်း80တိတိကိုသွင်းယူထားနိုင်ခဲ့ပါတယ်။နံပါတ်1ဂျူနီဟိုဘလုံးသမိုင်းတစ်လျှောက်အကောင်းဆုံးကစားသမားလို့သတ်မှတ်ခံထားရတဲ့ကနဝင်ကစားသမားကြီးပီလီယိုကျော်ဖြတ်ကဖရီကစ်ကိုအများဆုံးသွင်းယူထားတဲ့စီးရင်မှာထိတ်ဆုံးနေရာမှာရပ်တည်ထားတဲ့သူကတော့ဘရာဇီးလူရေးစင်ဟောင်းကြီးဂျူနီဟိုပဲဖြစ်ပါတယ်။လိုင်ယွန်အသင်းနဲ့အတူနာမည်ကြီးခဲ့တဲ့ကစားသမားတဦးဖြစ်ပြီးတော့ဂိုးပေါက်ထဲကိုဝေးဝိုက်ကန်သွင်းရမှာနာမည်ကြီးသူတစ်ယောက်လည်းဖြစ်ပါတယ်။အသင်းနဲ့အတူဖရီကစ်ဂိုးပေါင်း88ဂိုးထိသွင်းယူထားပြီးတော့ဖရီကစ်ကိုအများဆုံးဆိုတဲ့မှတ်တမ်းတစ်ရပ်ကိုစိုက်တူထားနိုင်ခဲ့တဲ့သူတစ်ယောက်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအပေါ်မှာဖော်ပြခဲ့တဲ့ free kick ကိုအများဆုံးသွင်းယူထားနိုင်တဲ့စည်ရင်မှာတောင်အမေရိကသားတွေအများဆုံးပါဝင်နေခြင်းဟာလည်းထူးခြားချက်တစ်ခုလို့ဆိုရမလို့ပဲဖြစ်နေပါဗါးဘောလုံးဘောလုံးလောကရဲ့အကောင်းဆုံးဘောလုံးသမားနှစ်ယောက်လို့သတ်မှတ်ထားကြတဲ့မက်ဆီနဲ့ဆီယိုနာဒိုတို့နှစ်ယောက်မှာမက်ဆီကတော့ free kick ကို53ဂိုးထိသွင်းယူထားပြီးတော့ရိုနယ်ဒိုကတော့56ဂိုးထိအသေးသေးသွင်းယူထားနိုင်ပါတယ်။ဒါကြောင့်မလို့သူတို့နှစ်ဦးအနားမယူခင်မှာ free kick အများဆုံးကစားသမား10ယောက်ထဲမှာပါဝင်လာနိုင်မှာလားဆိုတာကိုလည်းပရိသတ်တွေအားလုံးစိတ်ဝင်စားနဲ့စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဘောမြမာ page နဲ့ YouTube channel လေးကိုလည်း like and subscribe ပြုလို့ပေးဖို့တောင်းဆိုရင်းနဲ့အစီအစဉ်လေးကိုဒီမှာပဲရနာခွင့်ပြုပါအောင်ခင်ဗျာ။